အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ပြောမှာ ICP ရဲ့ကျွန်တော်ပြန်နော်ဒီလိုဆိုတော့ကျွန်တော်နာမည်ဆိုပါမယ်ကျွန်တော်အရင်အားလည်းအရင်တစ်ခါတော့ glucose formula basis နဲ့ပြောလို့ပါတယ်ဆိုတော့နော်ကျွန်တော်က2020 မှာ graduate ဖြစ်တာတဲ့အတွက်ကြောင့် show management ဆိုင်ပြီးတော့ကြီးတွေစေအိုက်တွေတော့ရှာပြပါဘူးအမှန်တကယ်ဝင်တာပေါ့နော်အဲဒီနေ့ကတော့ pathogenesis ကိုအဓိကထားပြီးတော့ပြောပါမယ်ဆိုတော့ increase intracranial pressure ပေါ့နော်ဒီဆို intracranial ICP ဆိုတာပေါ့ intracranial pressure ပေါ့ဒီတိုင်းကောင်းစင်ရတယ်လို့ပဲ intracranial pressure နော်အမြင်ဘူးလေဆိုတော့ intracranial pressure ဆိုတော့ခေါင်းထဲမှာရှိတဲ့ pressure ပေါ့တော့ခေါင်းထဲမှာရှိရင်ဘာ pressure ကြီးရှိလဲပေါ့ပြန်စဉ်းစားကြည့်ခေါင်းထဲမှာရှိလို့ရှိရတာတွေပဲရှိတယ်ဆိုတော့ခေါင်းထဲမှာ brain ရှိတယ်နောက်တစ်ခုကရှိတယ်ဆိုတော့ခေါင်းထဲမှာ pressure နဲ့ပတ်သက်ပြီးနောက်ရှိတာ CSF ရှိတယ်နောက်ပြီးတော့ခေါင်းထဲမှာ pressure နဲ့ပတ်သက်ပြီးဆက်ရှိတာ blood ရှိတယ် brain ဆိုတဲ့နေရာမှာ brain က nerve ပေါ့နော်ဒါပဲရှိတယ်ကျွန်တော်တို့ရဲ့ star bone ပေါ့နော်အယိုးခွင်ကြီးအပြင်မှာဒါပဲရှိတယ် brain နဲ့ nerve ရှိမယ် CSF ရှိမယ် blood ရှိတယ်အဲ့ဒီတွေကတစ်ခုခုများတက်လာရင်ကျွန်တော်တို့ increase intracranial pressure ဆက်ဖြစ်လာတယ်အဲ့ဒါ no flex တော့Okay. Increase intracranial pressure ဖြစ်ဖို့ဆိုတာကျွန်တော်တို့မှာ expanded lesion အဲ့တော့ expanded lesion ဆိုတဲ့အထဲမှာလည်းခုနကပြောတဲ့အတိုင်းပေါ့နော် brain ရှိမယ် brain ရ expanding ဖြစ်လာခုန brain ကျွန်တော်တို့ပြောထားတဲ့ scar ထဲမှာဘာတွေရှိလဲဆိုရင် brain ရှိတယ် CSF ရှိတယ် blood ရှိတယ်နော်နော် brain ကများတကယ်လို့ expanded lesion ဖြစ်လာတယ် brain ကကြီးလာတယ်ဆိုတာ tumor တွေပေါ့ CSF ကများလာတယ် expanded ဆိုတာနော်များလာတယ်ဆိုရင်ဒီမှာပြောထားတယ် hydrocephalus နော်ဒီမှာပြောထားတယ် hydrocephalus တချို့တွေးတွေကကြောက်လဲများလာလို့ရတယ်ဥပမာဘာလဲဆိုတော့ vein တွေက brain တွေကနေပြီးတော့ internal jugular vein တွေကိုပြန်သွားရမှာဘယ်လိုပြန်သွားနိုင်အောင် vein ထဲမှာအပေါက်ပိတ်တယ်အဲ့ဒါဆိုရင်လည်းဘာဖြစ်လာမလဲဆိုတော့တွေးတွေများလာဒါဆိုရင်အဲ့ဒါ expanded lesion ထဲမှာအကုန်အကျိုးဝင်တယ်နော် vein ထဲမှာ tumor ဖြစ်လို့ပဲဖြစ်ဖြစ် CSF များလာတယ် hydrocephalus ကိုခေါ်တယ်နော်ဒီထဲမှာ CSF ဆိုတာ cerebrospinal fluid တွေများလာတယ်ဒါဆို hydrocephalus ဖြစ်တယ်အခု scar ထဲမှာရှိတဲ့ blood တွေများလာတယ် dura venous တွေနေတယ် dura venous တွေမှာ dura venous sinuses တွေမှာ brain ကြီးတယ်ဆိုရင် tumor တွေပေါ့နော် tumor တွေထဲမှာရှိတယ်ပြီးတော့နောက်တစ်ခုက brain မဟုတ်တဲ့ additional message တွေရောက်လာတာ additional message တွေရောက်လာတာရှိလိမ့်မယ် additional message တွေကြတော့ဘာတွေလဲဆိုရင် EDH တို့ SDH တို့နော်အဲ့ဒါတွေရှိလာတယ်ဆိုအကုန်လုံး expanding lesion ထဲမှာအကုန်အကျုံးဝင်တယ်နော် next time မှာပါတယ် Okay ဒီတော့ intracranial expanding lesion တွေထဲမှာခုနကပြောလိုက်တဲ့ hemorrhage တွေပါတယ်ဒီမှာ hemorrhage တွေပါတယ် hematoma တွေပါတယ်အဲ့ maybe intracerebral ထဲမှာရှိတဲ့ hemorrhage တွေတွေး additional message တွေဖြစ်နိုင်တယ်ဒါပေမဲ့ meningeal ကြားထဲမှာ extrajugular တို့ subjugular တို့ subarachnoid တို့အဲ့ဒါတွေနဲ့ရောက်လာတဲ့ additional message တွေဖြစ်နိုင်တယ်အမို့ရှိပြီးသား brain က tumor ဖြစ်တယ်နော် tumor ထဲမှာ primary tumor ထဲမှာတခါတည်းမှတ်ချင်တော့ primary tumor ဆိုတာအမြဲတမ်းတို့မှာနှစ်ခုရှိတယ်လေ benign နဲ့ malignant benign ဆိုတာမဆိုးတဲ့ tumor တွေပြတ်ဘူး malignant ဆိုတာတို့ပြောနေတဲ့ cancer တွေဆိုရင် malignant benign ထဲမှာဆိုရင်အများဆုံးကဘာလို့လဲဆိုတော့ meningioma တွေအားလုံး meningioma အထက်က malignant ထဲမှာဆိုရင်အများဆုံးက glioma glioma ဆိုတာတို့တည်ရဲ့ astrocyte တွေလေ neuroglial cell တွေကနေပြီးတော့ tumor ဖြစ် glioma လို့ပေါ့နော်ဥပမာနော် glioma ဆိုရင် it is malignant နော် malignant ပြန်တက်တယ်နော်
ပြန်ပြီးလို့ရအကျူမာတွေကြောင့်ဖြစ်နိုင်တယ်ပြီးတော့ဒီထဲမှာမပါဘူးเนาะ infection အလုံးတွေဥမာ TB ကြောင့်နောက်ဆုံးမှာ abscess TB tuberculosis တွေနဲ့ expanded lesion တွေ in the brain တွေမှာဖြစ်နိုင်တယ်ဆိုတော့နောက်ဆုံးတော့ဗာလဲဆိုတော့ positive increase ICP ထဲမှာ brain ထဲမှာရှိတဲ့ဟာကြီးများလာရင်ပဲဖြစ်ဒီတော့မရှိတဲ့တွေးခဲတွေရောက်လာရင်ပဲဖြစ်เนาะဘာမှမဟုတ်လဲ fast တွေကြည်တွေရောက်လာရင်ပဲဖြစ်အဲ့ဒါဆိုရင်ဘာဖြစ်လာမလဲဆိုတော့ increase ICP ဖြစ်လာမယ်ဒါကကျွန်တော်စာအုပ်ရှိတယ်လိုက်ကြည့်ချင်တဲ့သူတွေကြည့်လို့ရအောင်เนาะဒါ division တွေကကျွန်တော်ယူထားတာ page တက်နဲ့ရှင်းမှာရှိတယ်တော့ခုနပြောထားတဲ့ဟာအကုန်ပြန်ပါတယ်เนาะ intracranial lesion တွေ hemorrhage ဖြစ်တဲ့ဟာတွေ extradural subdural intracerebral hemorrhage တွေရှိတယ်tumor တွေပါတယ် infection causes တွေပါတယ်ပြီးတော့ဒါ CSF များတာhydrocephalus အခုန blood များတာတွေး venous တွေမှာပိတ်နေတာနော် vein သွားတဲ့ land တွေမှာ venous drainage နေရာတွေမှာပိတ်နေတာပြီးတော့သူတို့ causes တစ်ခုချင်းစီကအကုန်ပြန်ရှင်းရင်ပေါ့နော်တစ်ခုကိုတနားရီလောက်ကြာတဲ့အတွက်တစ်ခုကဒီနေ့ကတော့ increase ICP ကိုပဲဆက်သွားမှာ causes တွေကဒါတွေအများကြီးကြောင့်ဖြစ်နိုင်တယ်ဆိုတာသိရအောင်နော်ဒီအောက်ဆုံးမှာနောက်ဆုံးဗာပြောဖို့ရှိလဲဆိုမပြောရသေးတဲ့မှာအောက်ဆုံးမှာ metabolic နဲ့ idiopathic intracranial hypertension ဒီအောက်ဆုံးမှာခုရှိတယ် metabolic နဲ့ idiopathic intracranial hypertension နော် metabolic ကဘာကြောင့်ဖြစ်လဲဆိုတော့ hyponatremia ဆိုတော့တွေးထဲမှာသူကဆိုဒီယမ်နည်းတယ်တွေးထဲမှာဆိုဒီယမ်နည်းရင်ဆိုဒီယမ်ကရေဆွဲတဲ့ဂုဏ်တက်ရှိရလေဟုတ်ဆိုဆေးထဲမှာတွေးထဲမှာဆိုဒီယမ်နည်းွားတော့ဘာလဲဆိုရင်ဒီတွေးထဲမှာဆိုဒီယမ်နည်းွားရင်တွေးနော် blood ထဲမှာရှိတဲ့ဆိုဒီယမ်နည်းွားရင်ဆေးထဲကရေကိုတူမဆွဲနိုင်တော့ဘူးအဲ့ဆိုရင်ဘာဖြစ်မလဲဒီဆေးထဲမှာဆိုဒီယမ်ပူများနေတော့ဆွဲကုန်မယ်အဲ့ဆိုရင်ဘာဖြစ်သွားမလဲဒီဟာကြီးကကြီးသွားမယ်အဲ့ဆိုရင် cerebral ထဲမှာ cerebral edema ဖြစ်သွားတယ်ပြောတယ်နော် cerebral edema ဖြစ်သွားတယ်ဒါကြောင့်သူကဘာဖြစ်လဲဆိုတော့ metabolic မှာ brain edema ဆိုတဲ့ cause ထဲမှာပါတယ် water intoxication ပါနော်ဒီတွေကဆဲတွေတွေကိုရောက်လာတယ် brain stage ကြီးသွားတယ် cerebral edema အနေနဲ့ဖြစ်လို့ရတယ်အောက်ကနောက်ဆုံးတစ်ခု idiopathic intracranial hypertension နော်သူက2ဆန်းနဲ့ increase ICP features တွေနဲ့လာမယ်ဒါပေမဲ့ there is no match no structural lesion ဟောတာဘာမှမရှိဘဲနဲ့ increase ICP feature နဲ့လာနေဒါလေးကိုစဉ်းစားနော် idiopathic intracranial hypertensionဒီ slide မှာကျွန်တော်သိစေချင်တာ causes တွေအများကြီးပဲရှိတယ် increase ICP ဖြစ်ဖို့နော်ပြီးတော့ increase ICP ကအမြဲဘယ်မှာပြန်ပါမလဲဆိုဒီ causes တွေအကုန်လုံးပြန်ပြီးတော့ခုချင်းစီပေါ့နော်ပြန်ပြီးတော့လေ့လာတဲ့အချိန်တိုင်းအမြဲတမ်း clinical features အောက်ဒီမှာပြန်ပါလာမယ်ဟာဒီပေါ့နော် increase ICP ဒီပုံလေးရောက်ပါဒီပုံလေးကတော့ဗာပြခြင်းလဲဆိုခုနကပြောမှုပါတယ်နော် scar ကြီးကသူက rigid ဖြစ်နေတယ် scar rigid ဖြစ်နေတဲ့နေရာမှာ scar ထဲမှာပစ္စည်း၃မျိုးပဲရှိတယ် brain ရှိတယ်brain ရှိတယ်တွေးရှိတယ် CSF ရှိတယ်နော် brain ကတော့ 80% ပေါ့တကယ်အပြင်မှာတော့ဒီလိုကြီးနေတာတော့မဟုတ်ဘူးနော် brain ကလည်း brain ရောတူလို့တုံးမှုလို့ရောနေတာဒီမှာတော့ theory practically အရာပူပြီးတော့ကြည့်ရတယ်လို့နော်သူလွှာလိုက်ပြထားတယ်နော် brain က 80% blood က 10% CSF က 10% အဲ့ဒီထဲမှာများဒီဘက်ပုံပြေးကြည့်လိုက်တော့ခုနကလိုမျိုး additional mass ဖြစ်မယ်အားမဟုတ်ပန်းရောင် mass တွေက brain ကနေ tumor တွေဖြစ်လာလို့ပဲဖြစ် hemorrhage တွေပဲဖြစ်လာလို့ဖြစ်ခုနအရှေ့ကြီးပေါက်တွေက cause တစ်ခုကြောင့်ဖြစ်လာတယ်ဆိုတော့ ICP တက်လာနော် brain ထဲမှာ intracranial ထဲမှာ pressure increase ဖြစ်သွားတယ်အဲ့ဆိုရင်အမြဲတမ်းဘာလုပ်ပေးရလဲဆိုတော့ဒီအပေါ်ကနှစ်ခုကတူပြန်ပြီးတော့ရော့ပေးရတယ်ဆိုတော့အဲ့တော့ balance ပြန်ညီသွားအောင်ပေါ့နော်ဒီမှာ 100% ဖြစ်နေတာကိုသူကလာပြီးတော့ဝင်လူလိုက်တဲ့အတွက်ကြောင့် CSF တွေကလည်းရော့ပေးရတယ် CSF တွေရော့တယ်ဆိုတော့ CSF တွေကို drainage များလုပ်ပေးရတယ် increase CSF drainage ဒီလိုပဲဒီဘက်က vein ကလည်းတော့ဒီပါပေါ့တွေးကြောတွေကိုပြန်သွားပေါ့အုံနောက်ကနေပြီးတော့ systemic circulation တွေကိုပြန်သွားအဲ့တော့ venous drainage များပေးရတယ်နော်
အဲ့လောက်နောက်ထပ်ပုံတစ်ပုံနဲ့ထပ်ပြင်ဒီရေပုံပိုင်းပုံလေးပုံရှိတယ်ဒီအပေါ်ဆုံးမှာရှိရင်သူကဒါ normal state normal ပဲပေါ့နော်ဒီမှာ brain ရှိရယ်ခုနအတိုင်းပဲနော် brain ရှိရယ်ဒါကြီးကတကယ်တော့ blood ပေါ့ blood မှာ artery ရှိမယ် vein ရှိမယ် CSF ရှိမယ်တကယ်လို့များတွက်တူနေနေတဲ့ဟာ additional mass ဒါမှမဟုတ် brain ရဲ့အကျူမှာဒါမှမဟုတ်ဒီမှာ CSF ချဲ့ထားတယ်မပါဘူးပေါ့နော်ဒီပုံအတိုင်းဆိုရင်တော့ additional mass တစ်ခုရောက်လာအဲ့ဆိုရင်တွက်ဒီရေပုံပိုင်းတွေကတွက်တူဖွင့်ပေးလိုက်ရအောင်တူပဲခုနကလိုဘာလို့လဲဆိုတော့ blood bag က venous drainage များတွက် CSF ကလည်း CSF drainage များနဲ့vein တွေကိုဖွင့်ပေါ့အဲ့လိုမျိုးဖြစ်သွားတော့မှဘာလဲဆိုတော့ဒီအလဲ state ကိုကျွန်တော် compensatory state လို့ခေါ်တယ်နော်ဒီ compensative state အဲ့လိုမျိုးဖြစ်နေတဲ့ normal mechanism ကိုတဲ့တော့ဒီမှာအဲ့ဒါလို့ခေါ်နော်အောက်နာမှာ Morrichelli doctrine လို့ပေါ့နော်သူကအဲ့လိုမျိုးဖြစ်တယ်ဆိုပြီးတော့နော်ပြောခဲ့တာပေါ့ဘာဖြစ်လို့ဆိုတော့ brain ရ rigid structure match တစ်ခုရောက်လာတယ်ကျွန်တော်အပြင်ဘက်ကို expand လုပ်လို့မရအောင် expand လုပ်လို့မရတဲ့အတွက်ကြောင့်အတွင်းဘက်ကိုပဲပြန်ဖိတဲ့အချိန်ကျရင်ဒီဘက်ကနှစ်ခုကရော့ပေးလို့ရတဲ့ကောင်နှစ်ခုကရော့ပေးပေါ့အဲ့နောက်ဆုံးကျတော့အတွက်မရော့ပေးနိုင်တော့ဘာဖြစ်သွားလဲဒီ compensated ဖြစ်သွားပြီသူက match ကြီးကလည်းအကြီးဖြစ်သွားတယ်သူတို့နှစ်ခုကလည်းရော့စရာမရှိဘူးကုန်ပြီဆိုရင်အဲ့မှာ symptom မျိုးစုံစလာတယ်ပေါ့နော်ဒီအထိရမယ်နော်ဒီပြောသွားတဲ့နေရာမှာကျွန်တော်ခု causes တွေပြောလို့ပါပြီ causes တွေပြောတဲ့နေရာမှာ causes ကလည်း rare ပါတယ်နော် brain ရှိတယ် brain ကြီးတိုင်းကျူမှာပေါ့နောက်တစ်ခုကကျတော့ CSF တွေများလိုက် hydrocephalus blood တွေကဟာတွေများလိုက်ဆိုတာကျတော့ vein drainage မှာပြဿနာဖြစ်နေတယ် obstruction of venous sinuses နော်အဲဒီပြဿနာဖြစ်နေအဲ့ဒါအကြောင်းတစ်ခုခု match ရောက်လာရင်ကျွန်တော်တို့အနေနဲ့နှစ်ခုအမြဲတမ်းလုပ်ပေးရမယ် match တစ်ခုရောက်လာရင် CSF ဘက်က pressure ရအောင် short vein or blood ဘက်ကနေ pressure ရအောင် short အဲ့ဒါဆိုရင်အဲ့ဒါဒီ compensate ဖြစ်နေတယ်နော်အဲ့ဒါ next slide အဲ့လည်း also in division ထဲမှာပါနော်သူစာအုပ်မရှိတဲ့လူတွေအတွက်ပါ PowerPoint ကြည့်ပြီးတော့နင်းစာဖတ်ချင်ဖတ်လို့ရအောင်အဲ့လေးထည့်ပေးလိုက်တာတော့ဒီထဲမှာဗာသိချင်လဲဆိုတော့ဒီຢာလေးကိုပြပြနော်တကယ်လို့များ slow ဖြစ်မယ်ခုနကပြောသလိုပဲ slow ဆိုတာဒီအပေါ်မှာနော် intracranial pressure တက်လာတယ် mass ပေါ်လာတယ်အဲ့ mass က slowly ပဲပေါ်လာတယ်ဒါဆိုရင်ခုနကကျွန်တော်ပြော compensatory mechanism ဖြစ်တယ်ဘာနဲ့ရော့သွားမှာလဲဆိုတော့ CSF space CSF နဲ့ vein နဲ့အဲ့နေရာတွေမှာဖြစ်သွားမယ် alteration ဆိုတာပြောင်းလဲမှုဖြစ်ပေါ်တယ်အဲ့ဒါဆိုရင် compensatory mechanism ဖြစ်နေတယ်လို့ခေါ်တာဒါဆိုရင်ဖြစ်ပေါ်လာမယ့် symptom တိတ်မရှိဘူးနော်အဲ့လိုမဟုတ် slow မဟုတ်ဘဲနဲ့ပါဖြစ်တယ် rapid ကြီးတာ rises ဖြစ်လာတယ်အဲ့မှာနောက်တစ်ခုอ่ะနော် rapid rises ဖြစ်လာရင်alteration လုပ်လို့မရအောင် does not permit this compensatory mechanism ဖြစ်နိုင်အောင်ဆိုရင်ဘာဖြစ်သွားမလဲဆိုရင် even sudden death နော်ရုတ်တရက်သေသွားတဲ့အထိတောင်မှဖြစ်နိုင်ဒီနောက်ကိစ္စမတည်ပြီးတော့ဆက်မပြောသေးဘူးပြီးတော့ဒီအပေါ်ဆုံးမှာဒါလေးတည်ထားတယ်နော် normal မှာဆိုရင် intracranial pressure က less than 10 to 15 millimeter မှာဆိုတော့နောက်ပိုင်းမှာ treatment တွေမှာပြောတော့ treatment မှာဒီခါလေးကျရင် CSF pressure ပေါ့နော်သူတို့ threshold က20တင်နော်20လောက်အထိကိုသူကကြောက်အောင်ချချင်တယ်အဲ့ဒီအချိန်တိုင်းက normal ကဘယ်လောက်လဲဆိုတော့ normal ဆိုရင်ဒါ less than 15ဆိုတာတည်ထားရင်20ဆိုတာဟာနည်းနည်းမှတ်ရပူပဲနေပေါ့နော်ဆိုတော့တစ်ခုပါမယ်နောက်တစ်ခုပါတော့ဒီအပေါ်ကဟာနော်ဒီ slide ကိုကြည့်မယ်ဆိုရင်ဒီအပေါ်ကဟာကျွန်တော်တည်ပြီးတာဒီအပေါ်ကဟာတည်ပြီးတာနော် compensation ဖြစ်တဲ့အချိန်မှာဘယ်လိုဖြစ်လဲဆိုတော့expanded lesion ခုနကတော့ပြောတဲ့ match တရားတစ်ခုခုလာတယ်ဒါဆိုရင် ICP တက်လာ ICP တက်လာရင် CSF ဘက်က volume ကျအောင်လုပ်တယ်ဆိုတာ CSF ထုတ်တာကို short ဒါမှမဟုတ် CSF ကို drainage များလုပ်အကကြတော့သူကဒီဘက်ကတော့နော် vasoconstriction နဲ့ပူပြောလိုက် vasoconstriction ဆိုတော့တွေးလာတာကိုသူကရော့အောင်လုပ်ပါဒါဆိုရင်ဘာဖြစ်သွားမလဲ blood volume ချသွားမယ်ဟိုအရှိရပြောတဲ့ပုံနဲ့တူတူပဲနော်ဟိုရေပုံပိုင်းတစ်ခုနဲ့ဟိုအရှိရအုံးကောင်းပုံနဲ့ဒီ flow chart နဲ့တူတူပဲအဓိကဒီနှစ်ခုပဲ CSF ကိုနိုင်အောင်ချ blood volume ကလည်းသူကဒီ normal mechanism ရချပေးနေမယ်ဆိုရင်နောက်ဆုံး brain က expand ဖြစ်ပေမဲ့ serious effect မရှိဘဲနဲ့ compensate ဖြစ်နေတယ်အဲ့မှာဒီ compensate ဖြစ်ရင်ကျွန်တော်တို့
这样没跟你给比差有关系。哪里也变成实话呢？不了的奥实话呢？这个路面 compensate 的 compensate，阿拉有打算说设备要提来它来呢，哎 increase ICP 啊 ，ICP ဆို pressure ကအပေါ်ခေါင်းပေါ်မှာအရင်များနေတာပြောဒါလေးပြောထည့်လေးနေနော် so ဒီ equation လေးရှိတယ် cerebral perfusion pressure ဆိုတာ main arterial pressure တွေကနေ ICP ကိုနှုတ်ပေါ့နော် intracranial pressure ကိုနှုတ်ခုပြဿနာကဘာဖြစ်နေလဲဆိုတော့သူဒီ ICP တက်လာ ICP တက်လာပုံမှန်အတိုင်းပဲစဉ်းစားကြည့်ရင် ICP ကဒီဘက်မှာ pressure များနေတွေးပေါ်ဒီပေါ်လာမဲ့ pressure ဒီပေါ်လာမဲ့ cerebral perfusion pressure ဆို CPP လို့ပြောရည်နော် cerebral perfusion pressure ဘာဖြစ်လာမလဲဆိုတော့ရော့တော့ဟုတ်လားဒီအပေါ် pressure အရင်များလာပြီလေအရင်များလာတဲ့အချိန်ကိုပြောရနော်အရင်များလာရင်ဒီကောင်းဘာဖြစ်သွားလဲဘလို့မှဒီ pressure ကိုကျော်လွန်ပြီးမတက်နိုင်တော့အဲ့ condition ကိုပြောချင်ခုကအရင်များလာတယ်အဲ့လောက်ကိုလည်းမ short ပဲနဲ့ဒီတိုင်းထားတယ် compensate တွေဆိုတော့ဒီ compensate တွေပါကျော်သွားရင်နောက်ဆုံးဒီအဆင့်ရောက်သွားတယ်ဒီမှာ cerebral perfusion pressure ကျလာတော့ဘာဖြစ်လဲအပေါ်တွေးမတွားဘူးဆိုတော့ brain မှာရှိတဲ့ tissue တွေဘာဖြစ်လဲ oxygen မရဘူး hypoxia ဖြစ်တယ် hypoxia ဖြစ်တာကတစ်ခုနောက်တစ်ခုကတစ်ဖက်မှာ oxygen နည်းပြီး carbon dioxide များလာဘာဖြစ်လဲဆိုတော့တွေးတွေကလာပြီးမတည်ပေးနိုင်တော့ oxygen တော့ carbon dioxide is vasodilator carbon dioxide is vasodilator တော့ vasodilation ထပ်ဖြစ်တော့ vasodilation ဖြစ်ရင်ရှိပြီးသား blood တွေကလည်းမထွက်တော့ဘာပြန်ဖြစ်လာလဲ ICP တွေပြန်တက်အဲ့ဒီလိုမျိုး vicious cycle ကြီးကလဲနေတာပေါ့နော်အဲ့မှာ ICP ကတက်လိုက် ICP ကတက်တော့အပေါ်လာတဲ့ pressure မရောက်တော့ brain cell တွေအကုန်လုံးက oxygen လည်းမရ carbon dioxide တွေပဲများလာပေါ့အဲ့တော့ carbon dioxide တွေကများလာရင် carbon dioxide တွေကဘာလို့ဖြစ်လဲဆိုတော့ vasodilation နော်အဲ့လိုတဖြည်းဖြည်းနဲ့များလာရင်နောက်ဆုံးဘာဖြစ်ကုန်လဲဆိုတော့ progressive neuronal damage ဖြစ်သွားတယ်နော် hypoxia ကြောင့်ပေါ့တစ်ဖက်မှာဒီမှာ brain area တွေပါ paralysis ဖြစ်ပြီးတော့ progressive neuronal damage ဖြစ်တဲ့အပြင်နောက်ဆုံးဒီပါမယ်ဆိုတော့ဒီအလဲမှာခြံခဲ့တဲ့ဒီ compensate ပါဖြစ်မဲ့ symptom တွေကိုစသွားမယ်နော် symptomatic ကတော့ဘာဖြစ်သွားမလဲဆိုတော့ reduced consciousness ဖြစ်မဲ့နော်ဖြစ်သွားတော့တတိလက်သွားမယ်ပေါ့နော် brain ထဲမှာ area များ brain ထဲမှာတစ်ခုပစ္စည်းပုံမှန်မဟုတ်တဲ့ပစ္စည်းဝင်လာတော့ဒီဘာဖြစ်သွားမလဲဆိုတော့တတိလက်သွားမယ်အဲ့လာတော့တွေလေပြီးတော့ဒီမှာ headache တို့ဘာလို့မပြောထားအောင်နော်ခြံတဲ့ဟာတွေကကျွန်တော်တစ်ခုပြင်းနေပြန်ရှင်းနော်ကျွန်တော်တို့ခုဆက်ပြောမှာအဲ့ decompensatory တွေရပဲ cushion reflex ကိုဆက်ပြောအမှန်ပဲဒီလိုက်cushion reflex နော်ခုနောက်တစ်မျိုးอ่ะပေါ့နော် CNS ischemic response ဒါတရားကြောင့်ကျွန်တော်ဟိုဒီလိုရေးရပူပြီးတော့အစင်ပြေဈေးပြီးတင်ရတာပို့အစင်ပြေမယ်ဒီလိုဘာမှမထည့်ပြီးတော့ CNS ischemic response လို့ပေါ့အဲ့တော့ brain ထဲမှာတင်ပါ CNS ပေါ့ CNS ဆိုတာ brain ပေါ့နော် brain ကို ischemia ဖြစ်သွားတယ်တွေးမလာတော့ဘူး ischemia ဆိုတာတွေးမလာတော့ဘူးဆိုတာနော်အဲဒါကြောင့်ပြန်ပြီးတော့ဖြစ်လာတဲ့ response ပေါ့ cushion reflex လို့ခေါ်တယ်အဲ့လောက်မပြောရင်မှအရင်ဆုံးဘာတိစေချင်လဲဆိုတော့ဒါလေးတိစေချင်တယ် BP second year စာပေါ့နော် BP ဒီပါလဲဆိုတော့ BP equal to cardiac output အမြောက် BP အတိမယ်ဆို cardiac output equal to ပါလဲဒါလေးဖြည်းပါအောင် cardiac output equal to ပါမြောက်ပါလဲဟိုဒီရအောက်ပါ cardiac output equal to အနေပါနေstroke volume နဲ့အားရခြင်းဖြစ်တာနော် cardiac output equal to stroke volume ညောင်း heart rate
တော့ဒါကြီးကဟိုငယ်တော့ second year ကျောင်းကချက်ပြထားပေါ့နော် TPR များလာတယ် TPR ကကြတော့ဘာကြောင့်များလဲဆိုတော့ facility ကြောင့်နော် it depends on vascular tone vascular tone များတယ် vaso constriction ဖြစ်တယ် TPR တွေရဲ့အတွက်တော့ဒါဟို revision ပေါ့နော် vaso constriction ဖြစ်တယ် TPR တက်ရင် into ဖြစ်တဲ့အတွက်ကြောင့်ဒီ directly relate to BP ဒါဆိုတာဖြစ်လာမယ် BP တက်လာမယ်တော့ तू က BP တက်လာတဲ့အချိန်မှာဘာဖြစ်သွားလဲဆိုတော့ 2 BP တက်လာတဲ့အတွက်ကြောင့် BP တက်နေပြီဆိုပြီးတော့ဘာဖြစ်သွားလဲ heart rate ကနေဝပြီးရတယ်။ဘာဖြစ်လဲဆိုတော့2ကြောင့်တက်ပြီးတာ BP ကို cardiac output ပါထပ်တက်ရင် BP လေးအရင်ထောင်တက်သွားမှာလीနော်။ free bound လေးအရင်တက်မယ် hypertension တွေအများကြီးဖြစ်ကုန်တယ်။ဒါကြောင့်ဒီဖက်က BP တက်လာရင် heart rate က like ဒီ cardiac output တကယ်တော့ယော့ပြီးရတာပေါ့နော်။ cardiac output တကယ်တော့ယော့တော့ဒီဘက်က heart rate ကယော့သွားတယ်။အဲ့ဒါကိုဘာလို့ခေါ်လဲဆိုတော့ reflex cardiacဒီ mechanism ရှိတယ်နော်ဒီ mechanism ကြီးက CVS မှာ cardiovascular မှာတင်အများအားပြောနေရတယ်ဟုတ်နော် TPR တက်ရင် blood pressure တက်မယ် blood pressure ကြောင့် blood pressure တက်လာရင်ကျွန်တော်တို့ကထပ်ပြီးတော့မတက်အောင်သူက reflex bradycardia ဖြစ်ပြီးရနော်အဲ့ဒါရရင်အဲ့ဒါဒီဘာကူရှင်းမှာဆက်လိုက်မယ်နော်ဒီ weight point နောက်တစ်ဆင့်ထပ်တက်တော့အဲ့တော့ခုပြောမဲ့အားနဲ့ဆက်ရမှာပေါ့အဲ့ဒီဟာခုဖြစ်နေတာဗာလေ ICP တက်နေတဲ့ကိစ္စနော် ICP တက်နေပဲ ICP တက်တယ် ICP တက်ရင်ခုနကဘာပြောထားလဲဆိုတော့ ICP တက်တဲ့ဟာကိုကြော်လွန်ပြီးတော့ blood flow ကမလိုက်နိုင်ဘူးအဲ့တော့ cerebral blood flow ကcerebral blood flow ကျရဲဆိုတာ CNS ကိုတွေးမလာဘူးဆိုရင် ischemia ဖြစ်တာလို့ခေါ်နော် CNS ischemia CNS ischemia ဆိုတာတစ်ဖက်မှာလည်းတော့ hypoxia နဲ့ hypercapnia ကိုပြောချက်နော် hypoxia ဆိုတာ oxygen နည်းတယ် hypercapnia ဆိုတာဘာဖြစ်တော့ outside outside ညားတယ်နော်အဲ့လိုဒါကဖတ်မိသေးရင်တော့လေအဲ့မှာ CNS ischemia ဖြစ်တယ်အဲ့ hypoxia တို့ hypercapnia တို့ကဘာလုပ်လဲဆိုတော့ they directly stimulate VMA ဆိုတဲ့ vasomotor area မှတ်မိလားတော့မသိဘူးเนาะဒါ second year cardiovascular တော့မှတ်မိလဲထားလိုက်တော့ဗောနော် vasomotor area ကို stimulate လုပ်လိုက်တယ်ဒီက sympathetic ပေါ့နောက်ဆုံးတကယ်တော့ဒါဖြစ်သွားစေချင်တာ vasoconstriction ဖြစ်သွားတယ်နော် vasoconstriction ဖြစ်တယ် vasoconstriction ဖြစ်ရင်ဘာဖြစ်မလဲ TPR ဒါဟိုခုန cardiovascular ဘက်ပြန်ရောက်သွားတယ်နော် TPR တက်ရင်ဘာဖြစ်မလဲခုန equation အရာ BP တက်ရင်ဘာဆက်ဖြစ်လဲတော့နဲ့ heart rate က reflex bradycardia ဖြစ်သွားတယ် reflex heart rate နော် heart rate ကျရင် bradycardia လို့ဒါကအဲ့ဒါဒါကြီးကို pushing reflex ကိုခေါ်တယ်ဘာဖြစ်လို့လဲဆိုတော့ဒီ CNS ischemia ကနေစပြီးတော့ response ဖြစ်သွားတဲ့အတွက်ကြောင့် CNS ischemic response လို့လည်းခေါ်တယ်အဲ့ဒါဒီ pushing reflex မှာအဓိကဖြစ်တာ BP တက်လာတာရဲ့တစ်ဖက်က reflex heart rate reflex bradycardia ဖြစ်တာဆိုရင်အဲ့နှစ်ခုက increase ICP ရဲ့ clinical feature ဆိုပြီးတော့ပြန်ပြီးတော့ဖတ်တဲ့အချိန်တိုင်းသူကဒီတိုင်းထည့်ပါလာမှာနော် BP တက်မယ် reflex bradycardia ဆိုပြီးတော့ဖြစ်မယ်နော်သူ့ရဲ့ pathology ကတော့ဒီလိုဖြစ်လာပါတော့အဓိက ICP တက်လာတဲ့အချိန်မှာ cerebral blood flow မတွားနိုင်တော့ ischemia ဖြစ်တယ် CNS က ischemia ဖြစ်တော့ they directly stimulate brain ထဲမှာရှိတဲ့ sympathetic area ကိုတခါတည်း stimulate လုပ်လိုက်တော့ sympathetic vasoconstriction ဖြစ်တယ် vasoconstriction ဖြစ်တယ် equation အရာ vascular 3တက်သွားတဲ့အတွက်ကြောင့် CPR တက်တယ် CPR တက်ရင် equation အရာ BP တက်တယ် BP တက်တော့ reflex bradycardia ဖြစ်သွားတယ်နော်အဲ့ဒါ pushing reflex ကြောင့်ဖြစ်မဲ့ clinical feature နှစ်ခုက BP တက်တာနဲ့ reflex bradycardia အဲ့တော့တုံးခုရပြီနော်ဒီတော့ပထမ
so မှတ်ရမှာတော့ headache နဲ့ vomiting ပါနော် headache နဲ့ vomiting ကိုကျွန်တော်မပြောရဘူးလို့ headache ဘာဖြစ်လို့ဖြစ်လဲပေါ့ headache ပါမှာသူ့ရဲ့ headache ကနော် coughing လုပ်လိုက်တယ်လို့ထားလိုက်ရင်ပူပြီးဆိုးတယ်လို့ရှိတယ်နော် headache worsen of coughing လို့ပေါ်ထားလိုက်တယ်နော် posture ချင်းလိုက်ပြောမှာပြီနော်ပြီးမှနောက်ကျရင်ပြန်တွေးနေမယ်အဲ့လိုမျိုး position တွေပြောင်းလိုက်ပို့ပြီးဖြစ်တယ်ဘာဖြစ်လို့လဲဆိုတော့အဲ့လောက်ပြန်ဆက်ရင် normal CSF ကတဲ့အများနဲ့အဲ့လို coughing တို့ straining တို့လုပ်တိုင်း CSF ကအပြောင်းအလဲဖြစ်သွားတယ်အဲ့ဒါကြောင့် increase ICP မှာဖြစ်တဲ့ headache ကလည်း headache က worsen of coughing တို့ straining တို့ဖြစ်တယ်နော်ဒီတမို့headache ဖြစ်မယ် vomiting ဖြစ်မယ်ပြီးရင် bradycardia ဖြစ်မယ် reflex tachycardia ဖြစ်မယ် reduce a loss of conscious ဖြစ်နိုင်နော်တော့ herniation ဖြစ်တယ် herniation ဖြစ်တယ်ဆိုတာ brain area တွေကသူတို့နေရာမှာသူတို့မလီပဲနဲ့တခြားနေရာကိုရောက်လာရင် herniation ဖြစ်တယ်လို့ခေါ်တယ်ပေါ့နော် okay နော် displacement of brain tissue ဘာလဲဆိုတော့ jura force ကိုကျော်လွန်ပြီးတော့တဲ့တခြားဘက်ကိုရောက်လာတာပေါ့ဟုတ်နော်အဲ့တော့အဲ့မှာ jura force တွေကိုမှတ်မိတာပေါ့နော်မှတ်မိ jura force တွေကိုကျွန်တော်ပြန်ပြောမယ်ပေါ့နော်တချို့မမှတ်မိတဲ့လူတွေအတွက်ဒီမှာ herniation မှာ3မျိုးရှိတယ်လို့မှတ်ရင်မလဲ forcing လို့ထွက်မလားပြီနော် herniation ရဲ့ transtentorial herniation ရဲ့ tonsillar herniation ရဲ့အဲ့မှာ dural infolding လေးနည်းနည်းပြန်ပြောမယ်အဲ့နော်ပေါ်လာမှချင်တာလူရဲ့မျက်လုံးနှာခေါင်းပါးစပ်နော်ဒါကြီးဆွဲထားတော့ဒါကြီးကတကယ်တော့ star ကြီးပေါ့နော်ဒါ star ကြီးကိုပြထားတာ star ကြီးကိုဘေးကနေကြည့်ထားဒါကတော့ foramen magnum နော်အဲ့ဒါကောဆက်သွားမယ်တော့ magnumတော့ကျွန်တော်ရဲ့ fourth cerebri ဆိုတာဒီနားမှာပေါ့နော် crystalline ဆိုတဲ့နေရာလေးရှိတယ်အယိုးပေါ့နော်ဒီ frontal anterior cranial fossa အဲ့ဒီကနေပြီးတော့သူကဒီလိုမျိုးသွားတယ်ဘာလို့ပေးလဲဆိုတော့ right brain နဲ့ left brain နဲ့ကိုသူကအလယ်မှာခြားပေးထားတယ်ပေါ့နော်ခြားပေးထားတယ် jura ရဲ့အပိုင်းနော်ခြားပေးထားတယ် jura ဟို meninges မှာ3လွှာရှိတယ်တို့မှာ outer မှာ outermost jura mater အလယ်မှာ arachnoid ဟိုအတွင်းဆုံးမှာpyometer ဆိုပြီးတော့ရှိတယ်အဲ့ jura ကဘာလုပ်နေလဲဆိုတော့အတွင်းထဲကိုခောက်ဝင်နေတယ်အဲ့အတွင်းထဲကိုခောက်ဝင်နေလို့ jural infolding ဆိုပြီးတော့ခေါ်တယ်အဲ့ဒီမှာ fourth cerebri ဆိုတာ one of the jural infolding သူဘာလုပ်ပေးလဲဆိုတော့ right brain right cerebral hemisphere နဲ့ left cerebral hemisphere အခုဒီအဝါရောင်ကြီးနဲ့သူကခြားထားတယ်ပေါ့နော်ဆိုတော့ဘေးကကြည့်တော့ဒီပုံတစ်ခုပဲတွေ့ရတယ်နောက်တစ်ခါ tentorial cerebelli tentorial cerebelli ကပြန်ပြီးတော့မေးနေတဲ့အတွက်ဆိုရင်နော်ဒီခါလေးသူ့နာမည်မှာတင်အဖြေရှိတယ်သူက tent over the cerebellum တဲ့နော်ဒီ tentorial ဆိုတာ tent ပေါ့နော် cerebellum အပေါ်မှာရှိပဲcerebellum ကဘယ်မှာရှိလဲဆိုဒါ temporal lobe ဒါ frontal lobe ဖြစ်မယ်ပေါ့နော်တော့အပေါ်မှာလည်းရှိအောင်ပါနော်ဒီလိုကြီးဖြစ်ပါcerebellum နော်cerebellum ရှိတဲ့နေရာမှာ cerebellum ရှိတဲ့သူ့အပေါ်မှာတို့က tentorial ဆိုတော့ဒီလိုမျိုးအဲ့အနေနဲ့နေပြီးတော့ဒီအရှိမကြောသူကအောင်းနောက်ပေါက်လုပ်ပေးထားတယ် so that brainstem can cross ပေါ့နော်အဲဆိုဒါကြီးက tentorial cerebellum ဒီပေါ်က fourth cerebri ခုနကပြောတယ်အဲ့လိုပြန်ဆက်မယ်ပြန်ဆက်တော့ခုနကပြောတယ် sub portion ဆိုတာဒီတောင် forcing လားနော် forcing ဘယ်လိုထွက်မှမကြည့်အဲ့ force ကို force cerebri ကိုဖယ်ပြီးတော့ရောက်လာတဲ့ဒီတောင်အဲ့ဒီ jura infolding ကနေပြီးတော့သူကကြော်လွန်ပြီးတော့အောက်ကနေပြီးတော့ခောက်ဝင်လာလို့ sub forcing လို့ခေါ်တယ်နောက်တစ်ခုကကျတော့ tentorial transtentorial ဆိုတာကျတော့ဒီအပေါက်ကနေကျွံကျလာတာနော်ဒီအပေါက်ကနေပြီးတော့ဒီလိုကျွံကျလာလို့ဒါတော့ဖြစ်ဒီဟာကြီးကျလာနော်
ရွာကြီးကြတာနော်ဒီဂျာနာလောအနီနော်အဲ့ဒီဂျာမှာကျ temporal လို့ရဲ့အပိုင်းတစ်ပိုင်းကကြာတယ်အဲ့ဒါဆိုဒီအခုဆွဲလိုက်တဲ့အနီရောင်က transtentorial herniation နော်ဒီကောင် transtentorial herniation နောက်ဆုံးကကြတော့ tonsillar ဆိုတာ cerebellar ရဲ့ tonsil ပြုတ်ကြတာဒီကောင် cerebellar ရဲ့ tonsil က through the foramen magnum ပြုတ်ကြရင် tonsillar herniation နော်တော့ဒီမှာ herniation တုံးမျိုးပြန်မှတ်လို့ရမယ် subfossine herniation ရဲ့ transtentorial herniation ရဲ့ tonsillar herniation အဲ့တော့သူတို့ herniation ဖြစ်တော့ဘာဖြစ်လဲပေါ့ဘာဖြစ်လဲဆိုတော့မှာ subfossine herniation ကကြတော့ဒီအရှိကဒီဟာကြီးကနေပြီးတော့ဒီကောင်ကဟိုဘက်ကိုတွားပြီးတော့နေရာကျူးကျော်မှာဟုတ်တော့များတော့အဖြစ် frontal လောက်ကပဲတွားပြီးတော့ကျူးကျော်တာ frontal လောက်မှာတဲ့တချင်းချင်းပြောရင်ဘာမှဟိုပါပေါ့ motor အတွက် area ကျဒါပေမဲ့သူတကယ်လုပ်တဲ့အချိန်မှာအဲ့ gyrus ကဘာမှတိတ်ပြီးတော့ important တိတ်မဖြစ်တဲ့အတွက်ကြောင့် clinically silent ပဲများတော့အဖြစ်များတယ်နော် subfossine herniation မှာ clinically silent ဖြစ်တယ် unless အဲ့မှာဘာဖြစ်သွားလဲဆိုတော့တကယ်လို့များသူကဟိုဘက်ကိုတွားတဲ့အချိန်မှာဘာဖြစ်သွားလဲ cerebral artery ကိုများတွားဖိမိတယ်တွားဖိမိရင်အဲ့ cerebral artery ဘာဖြစ်သွားမလဲပိတ်သွားမယ်ပိတ်သွားရင်တွေးမလာတော့ပဲတဲ့လေဖြတ်တဲ့ပုံစံဖြစ်သွားမယ်ပေါ့နော်လေဖြတ်သွားဆိုရင်ပုတ်ဖြစ်သွားတယ်ပေါ့နော်အဲ့လိုမျိုးတော့ဖြစ်တတ်တယ်ဒါပေမဲ့များတော့အဖြစ်တော့ maybe silent လည်းဖြစ်နိုင်တယ်နော်ကန်ဆိုးစွာနဲ့ artery ကိုတွားပိတ်မိရင်တော့အဲ့ artery ကတွေးမလာအောင်ဆိုရင်အဲ့နေရာနဲ့တက်ဆိုင်တဲ့နေရာဟိုအပိုင်းတွေအကုန်လုံးကလေဖြတ်တယ်လို့မျိုးဖြစ်သွားမယ်ပေါ့နော်transtentorial herniation transtentorial herniation ကိုပြောတော့ခုနကပုံကလေးကိုကျွန်တော်ပြန်ပြီးတော့ဒီဘက်မှာဆွဲထားbrainstem brainstem ဆိုတာဘာလဲဆိုတော့ဒါ mid brain ရဲ့ this mid brain pons medulla အဲ့တော့ mid brain ကနေပြီးတော့ကျွန်တော် cranial nerve ထွက်နေတာတခုရှိတယ် okay ဒီမှာ cranial nerve ရဲ့ nucleus တခုရှိတယ်လုံးနဲ့လုံးပတ်တော့ထွက်လာ This is called third cranial nerve နော်တောင်းဆိုရင်နော် third cranial nerve ထွက်လာအဲ့တော့အပေါ်ကနေခုနကဒီနေရာအရှိကိုပြန်ပြရင်ဒီလိုကြာလာလေဒီအနေရောင်ဖြစ်လာဒီအနေရောင်အတိုင်းကြာလာတော့ဘာလို့တွားဖိပြီလဲ third cranial nerve ကိုတန်တွားဖိမှာနော် third cranial nerve အဲ့တော့အပေါ်ကနေလဲကြာလာပေါ့အပေါ်ကအလုံးရဒီဟာရဲ့အစိတ်ပိုင်းနော်တူပဲနော်ဒီပုံကြီးမှာဒီအနေရောင်ကြီးအခုကြာလာတော့မှာစနိုင်ဘာတွားဖိမှာလဲဆိုတော့အခုဒီမှာရှိတဲ့တော့ကိုတွားပြီးတော့ဖိပါဆိုတော့ကြာလာတာ temporal လို့ရဲ့ဘယ်အပိုင်းလဲဆိုတော့ ancus လို့ခေါ်တယ်နော်ဒီမှာကြာလာတာ temporal လို့ရဲ့ ancus downward displacement ဖြစ်လာအဲ့လေ division ကပဲယူတာနော် page ကခုနက page နဲ့ same ပဲဖြစ်တယ်ပေါ်တော့မှာမထည့်ပေးလိုက်လို့ downward displacement of the ancus ဘယ်ကိုဖြတ်ရွေ့လဲဆိုတော့ခုနက tentorial cerebellum ကိုဖြတ်ပြီးတော့ဆင်းလာတယ်အဲ့တော့ဘာလို့တွားထိလဲဆိုတော့ third cranial nerve ကိုတွားထိတယ်အဲ့ဒါခုအဲ့နားမှာပဲဘာလို့ရှိလဲဆိုတော့ sixth cranial nerve ရှိတယ် sixth cranial nerve ကကြတော့အပြာနဲ့ဆိုလိုက်နော်သူကကြတော့ lower pons ကနေပြီးတော့ sixth cranial nerve ကိုထွက်လာဘယ်လိုမျိုးတွားလားနော်ဘာပါလဲဆိုတော့ဒီအရှိမှာကဟိုပဲရှိတော့တယ်လေဒီဟိုပေါ့စာပုံနော်ဒါကြီးဒီဟာပဲရှိတော့တယ်ဒီလိုမျိုးကြီးသူကထွက်လာမှာဒီမှာထည့်လိုက်ဆိုရထားနော်ဒီလိုတက်လာအဲ့တော့သူလည်းပါဖြစ်တယ်ကြည်နိုင်တယ်အဲကြောင့် this may stress start and or sit ဆိုပြီးရေးထားတယ် cranial nerve ကိုပါဖိမိမယ်ဒီမှာနောက်တစ်ခုကဒီအပေါ်ကဟာကိုကျွန်တော်ဆက်ရှင်းရမှာနော် post localization ဆိုတာ post localization ဆိုတာဘာဖြစ်လဲဆိုတော့ဒီဘက်ကဟာဖြတ်လိုက်တော့မနော်ဖြတ်လိုက်ပြီးတော့နောက်က test
ရှေ့ကနေကျွန်တော်သိရှိမယ်နော်ဒါကခုနပြောတဲ့ mid brain pons and medulla နော် mid brain pons medulla နော် is that combined here ချက်ပြီးလိုက် mid brain pons medulla mid brain pons medulla ခုန top cranial nerve ကဒီလိုနေရာနေပြီးတော့ရောဆိုပြီးတော့ရှေ့ကိုထွက်လာမှာပေါ့နော်ရှေ့ကိုဘယ်လိုဆွဲရမလဲရှေ့ကိုထွက်လာပေါ့အဲ့ဒီမှာ sys ကကြတော့ဒီလိုမျိုးဒီအောက်ကနေထွက်ပြီးတော့အပေါ်တက်လာဒီလိုမျိုးပဲဒီဘက်မှာလည်း sys နေနေတာပဲနော်ဆောင်းရှိအတုံးပြလေးအတုံးဒီမောအဝဂိမောရောင်းက6ပုံအခုနကတော့ ankle herniation ဖြစ်တယ် ankle herniation နဲ့ကြာလာတဲ့အချိန်မှာဒါက ankle herniation ဒါတော့တစ်ပြောက်တန်းပြီးရင်လည်းပြီးတယ်နော်ဒီနေ့ပြန်လာ ankle herniation ကြာလာတဲ့အချိန်မှာတူဒီတက်ထားရုပ်တန်းဖြစ်လို့လည်းရတယ်အဲဒီ mid brain မှာသူကဟိုဘက်ကိုတွန်းထပ်လိုက်တယ်အဲ့တော့ mid brain ရဲ့ဘဝကဘာဖြစ်သွားလဲဆိုတော့ဟိုဘက်ကိုရင်းသွားတယ်နော် mid brain ဒီဒါ mid brain နော်ခရမ်းရအောင် mid brain ရင်းနဲ့ရင်းသွားဘာဖြစ်လဲဆိုတော့အပေါ်ကအောက်ကနေတက်လာတဲ့ sys nerve တခြားတစ်ဖက်မှာရှိတဲ့ sys nerve ကိုတွားပြီးတော့ဖိလိုက်တယ်ဒီတော့ဒီကောင်ကြီးကိုလိမ္မော်ရောင်တွားဖိလိုက်တယ်အဲ့တော့ तू ကဖြစ်နေတာတော့ဒီဘက်မှာနော်အနီရောင်ရှိနေတဲ့ဘက်မှာတကယ်တော့ပြဿနာဖြစ်ရမှာဒါပေမဲ့ပြဿနာကဘာဖြစ်သွားလဲဆိုတော့ခြားတစ်ဖက်မှာဖြစ်သွားတယ်အဲ့ဒါကို fault localizing လို့ခေါ်တယ်အနီရောင်ဆိုတာခုန ankle herniation ဖြစ်နေတာနော်ပုံမြင်သွားတော့ဒါက right back ဒါက left ပုံမှန်အတိုင်းစဉ်းစားရင် right back ကကြာရင် right back ကနေပြီးတော့ herniation ဖြစ်လာရင် right back က third nerve palsy ဖြစ်ရမယ် right back က sixth nerve palsy ဖြစ်ရမယ်ဒါဒီပုံမှန်ပဲအခု right back ကကြာလာပြီသူကဘာလုပ်လိုက်လဲ mid brain ကိုပါတွန်းလိုက်လို့တခြားတစ်ဖက်မှာရှိတဲ့ nerve တွေတွားထိလိုက်တာ ਨੇ အဲ့ဒါ fault localizing လို့ခေါ်တယ် fault localizing can be third nerve လည်းဖြစ်နိုင်တယ်နော် sixth nerve လည်းဖြစ်နိုင်တယ်ဒါပေမဲ့များတော့အဖြစ်တော့ sixth nerve ကိုကြည့်တယ်ဒါကြောင့် fault localizing sixth nerve palsy ဆိုပြီးပြောတာ contralateral opposite side ကိုတွားပြောကြည့်တယ်နော်အဲ့လမ်းတီးဒီအထိရဲ့ကျွန်တော်ပြန်ပြောမယ်ဆိုရင်အခုဒီအထိဆိုရင်ဘာရသွားလဲဆိုတော့ clinical feature တွေပြန်စုရင် headache worsen or coughing and straining fever and vomiting ဆိုတာလာတယ် headache vomiting fever တော့ဘာလာလဲဆိုတော့ Cushing reflex တွေကနှစ်ခုဖြစ်တယ် bradycardia နဲ့ pituitary နဲ့လာတယ် subportion ကတကယ်တော့ဘာမှသိပြီးဖြစ်တာမရှိဘူးရှင်းရင်လည်းသူက stroke ဆိုပြီးလေဖြတ်တဲ့ tip ခုဒီ transcentorial ဟာထပ်ထည့်ရင်ipsilateral ဆိုတာ the same side နော် right back မှာ herniation ဖြစ်ရင် right back မှာရှိတဲ့ third cranial nerve palsy and or sixth cranial nerve palsy အောက်မှာကြည့်ထားတဲ့အတိုင်းပဲနော်ဒီကောင်းတယ်ဒါ ipsilateral same side ဘက်မှာဖြစ်မှာဘာဖြစ်သွားလဲဆိုတော့ဒီအောက်မှာ section ဆိုတာ causes the pressure on the contralateral cerebral peduncle ဆိုတာ contralateral mid brain ကိုပြောချင်တာပေါ့နော်အဲ့ mid brain ကိုတွားဖိလိုက်ရင်ဘာဖြစ်သွားမလဲဆိုတော့ဒီပုံနဲ့ပြန်ဆက်နော် fault localizing sign တွေ fault localizing start cranial nerve or sixth cranial nerve ဖြစ်နေတာဖြစ်လို့ရတယ်များတော့အဖြစ်တာ sixth cranial nerve ပဲနော် fault localizing ဒီကတော့ fault localizing ကိုဘာလို့ခေါ်လဲဆိုတော့ဖြစ်နေတဲ့ pathology ရှိနေတဲ့ဘက်မှာ clinical feature မပေါ်ဘဲနဲ့ pathology မရှိတဲ့ဘက်မှာ clinical feature ပေါ်တဲ့အတွက်ကြောင့် fault localizing ကိုခေါ်လိုက်တာနော်ဒါပဲ mix ဆက်ပါဒီလောက်ခုန herniation 3မျိုးပြောနေတော့2မျိုးပြီးသွားပြီနော် subfascial ရဲ့ transtentorial herniation နောက်ဆုံးက tonsillar herniation cerebellar tonsil ပြုတ်ကျ cerebellar tonsil ပြုတ်ကျရင်ဖြစ်သွားမယ်ဆိုတော့သူကအဲ့ဒီ cerebellar tonsil ကနေပြုတ်ကျရင်နောက်ဆုံးပြည့်စုံချင်တာမှာပြောပါA1 နိုင်နော် coma and death of ဆိုတော့ cerebellar tonsil ပြုတ်ကျရင်သူ့အရှိမှာ medulla ရှိတယ်
medulla ထဲမှာ respiratory center တွေရှိတယ်ဟုတ်တယ် respiratory center တွေများထိမိတယ်ဆိုရင် respiratory တွေလည်း loss respiratory တွေမှာလည်း respiration မှာလည်း problem ဖြစ်မယ်ပြီးတော့ medulla ထဲမှာ many important system အများကြီးပဲရှိတယ်အဲ့တော့အဲ့ဒီနေရာတွေအကုန်ဖြည့်သွားနိုင်တယ်အဲ့ဒါကြောင့်ဘာပဲဖြစ်ဖြစ်ကြာသွားပြီဆိုတာ ਨੇ cerebellar tonsil ကြာသွားတာ ਨੇ အပေါ်ကောင်တွေထပ်ပူဆိုးတယ် coma and death ကလျင်လာမကုဘူးဆိုရင်ဖြစ်နိုင်တယ်နော်နောက်ဆုံးစာကြောင့် coma and death may occur unless condition is rapidly treated နော်အခုနကပြော respiratory center ထိသွားနိုင်တယ် respiratory center ထိသွားမယ်ဆိုရင် change of breathing ဆိုတာဖြစ်မယ်နော် change of breathing ဆိုတာ breathing ကဘာဖြစ်လာလဲဆိုတော့ရမ်းမယ် deeper and deeper နော်ပြင်းရှူတယ်ပြီးသွားတော့ shallow နော်ပြင်းရှူရနေဖြည်းဖြည်းလေးပဲပြန်ရှူနောက်ဆုံးတိုင်းတစ်ခါလေးတိုင်း apnea ဆိုတာမရှူတဲ့အစိမ်တွေလည်းရှိမယ်အဲ့လိုမျိုးဖြစ်တာပါ happening in cycles နော်ပြင်းရှူတယ်ဖြည်းဖြည်းပဲရှူတယ်မရှူတော့တဲ့အချိန်တွေလည်းရှိမယ်အဲ့လိုမျိုးလှည့်ပြီးဖြစ်နေတယ်ဆိုရင်အဲ့ဒါကို change of breathing လို့ခေါ်တယ် This is one of the characteristics of brainstem ထိသွားတယ်လို့ပြောချင်တယ်နော်ဒါကလည်းခုနအရှိရပြောထားတဲ့ဟာတွေပဲเนาะအဲ့ဒါဒီကိုပြန်ပြီးတော့ဒီမှာ force ကနေပြီးတော့ force ဆိုတာခုကောင်ပြောချင်တာ force cerebri ကိုပြောချင်တာเนาะ force cerebri ကနေပြီးတော့ဒီမှာ herniation ဖြစ်တာရှိရ herniation of the cingulate gyrus เนาะဝင်သွားတဲ့ဟာ force cerebri ကနေဖြတ်ပြီးတော့ပါရှိနေတယ်အောက်မှာဒီမှာဒါပါလေးလဲဆိုရင် hippocampus ဆိုတာ tentorial herniation angus နော် angus တော့အဲ့ဒီဟာ gyrus နာမည်ကတော့ hippocampus gyrus လို့ခေါ်တယ်။အခုဒီမှာ foramen magnum ကိုဖြတ်တာကြတော့ cerebellar tonsil နော် tonsillar herniation သုံးမျိုးရှိတယ်။အဲ့နောက်ခုက papilledema ဆိုတာရဲ့နော် clinical feature တွေမှာ papilledema နဲ့ပတ်သက်တာဆက်ပြောရအောင်။ papilledema မှာ papilledema ဆိုတာဘာဖြစ်လို့ဖြစ်လဲဆိုတော့ဗောနော်အောက်တန်းပြောရင်လည်းတန်းမပြောဘူးเนาะကျွန်တော်ပုံပြန်ဆက်ဆွဲလိုက်ပုံမဲဆွဲနေလို့ပြောတော့မှာမသိအိုင်းရှိရဗောနော်အိုင်းဆိုတော့အိုင်းဒီအရှိမှာ lens ဒီမှာ lens ရှိတယ်ဒီနော်ခု lens ကိုပြချင်တာမဟုတ်ဘူးနောက်ကဟာကိုပြချင်နော်နောက်မှာ retina ရှိတယ်နော်ဆက်လိုက်တော့ retina မှန်းသိရနော်နောက်မှာ retina ရှိတယ်retina နေပြီးတော့ကျွန်တော်ဗာတွေယူတာလဲဆိုတော့ epithelium အနေနဲ့နော် neuro နဲ့ epithelium ဆိုတာရှိတယ် retina မှာအဲ့ကနေမှနောက်ဆုံးမှာပြုတ်သွားတယ်ဆိုတော့အဲ့ကနေယူလာပေါ့ဒီအပေါ်မှာအလင်းတွေရိုက်ရင်အလင်းတွေရိုက်ရင်အဲ့အလင်းတွေကိုဒီ nerve ending တွေကယူလာပြီးတော့ဗာပြုတ်သွားတယ်ဆိုတော့ဒီမှာ optic nerve အနေနဲ့ second cranial nerve optic nerve အနေနဲ့ဒီမှာယူလာ optic nerve this is optic nerve second cranial nerve optic nerve အနေနဲ့ယူလာအဲ့ဒီကိုလည်းဗာလုပ်လဲဆိုတော့ဒီမှာ retina အတွက် vein တွေကဒီအလယ်ကနေသွားတာretina အတွက် vein တွေဒီအလယ်ကနေသွားတာမှာ supply လုပ်တယ် it is called central retinal vein နော် central central retinal vein central retinal vein ရော artery ရောအဲ့ဒီနေရာပဲဝင်တာပေါ့နော်မင်းနဲ့ထွက်တယ်ပေါ့နော်အဲ့လိုမျိုးသွားလိုက် central retinal vein or central retinal vein or artery wall အတွက်ပေါ့နော်ပူစားပြုတ်ပြီးတော့တစ်ချောင်းပဲဆွဲလိုက်တယ်ပြီးတော့ဒီဘက်ကိုကြည့်လိုက်တယ်တကယ်တော့ optic nerve ဆိုတာတဲ့နော်ဘာလဲဆိုတော့တကယ်တော့သူက CNS ကနေပဲထွက်လာတာဘာဖြစ်လို့ဆိုတော့ကိုရင်က nervous system ကိုပဲ central nervous နဲ့ peripheral nervous နဲ့ရှိရလေ peripheral nervous system မှာတကယ်တော့ cranial nerve တွေပါတာနော် cranial nerve တွေပါတာအဲ့တော့ဒါပေမဲ့ second cranial nerve ကတကယ်သူ့ရဲ့ဟိုပြန်ပြီးတော့စဉ်းစားလိုက်ဟိုဘာလဲ embryo အထိပြန်စဉ်းစားလိုက် second cranial nerve ကတဲ့ဘယ်ကနေလဲဆိုတော့အဲ့ဒီတူကတော့အဲ့ neural tube တို့ပါလို့ရှိရတယ်အဲ့ neural tube ကနေပဲ second cranial nerve ကလာအဲ့တော့အလွယ်အနေနဲ့မှတ်လိုက်ရင်တော့ဒါ cranial nerve တွေက peripheral nerve ဆိုပြီးဖြစ်ပြီ second cranial nerve က is a part of the central nervous system အဲ့တော့ဘာပြောလဲဆိုတော့ဒီအပြင်ကနေပြီးတော့တန်းပြီးတော့မြင်ရတဲ့အုံနောက်ရဲ့ divine
စိတ်ပိုင်း second cranial nerve ရဲ့ optic nerve ပေါ့နော်အဲ့လောက်မြင်ရတယ်တဲ့ဒါကမြင်ရတော့ဒီဘက်ကမိမကြီးကိုကြည့်နေတယ် frontoscope နဲ့ကြည့်နေတာပေါ့နော်အခုကအဲ့တော့ပြောချင်တာ2မှာ jural infoding ရှိတယ် jural infoding ရှိတဲ့အတွက်ကြောင့်ဒီကြားထဲမှာတဲ့ CSF ဖျံရောင်က CSF ဒီ dining လုပ်အဲ့တော့ CSF ထဲမှာ CSF pressure များတယ် increase ICP ဖြစ်ရင် optic nerve ဒီနားမှာလည်းဒီနားကဘာဖြစ်သွားလဲဒီနားက pressure များပြီဆိုတော့ချဲလိုက်ပြီနော်ချဲလိုက်တော့ဘာဖြစ်သွားလဲဒီနားကြီးကပိတ်သွားပြီပိတ်သွားတယ်ဒါလေးကဒီနေရာ optic disc လို့ခေါ်နော်ဒါ normal ပဲနော်အမဲနဲ့ဆွဲထားတာအကုန် normal အဝါလဲ normal အနီလဲ normal အခုခရမ်းရောင်ကြီးက increase ICP ဖြစ်သွားတော့အဲ့ခရမ်းရောင်နေရာကြီးကပိတ်သွားပိတ်သွားရင်အဲ့ optic disc ဘာဖြစ်မလဲအကုန်စုံနေတဲ့နေရာကဘာဖြစ်လာမလဲဆိုတော့ကြီးဖြစ်သွားမယ်ဒီနေရာကြီးကအဲ့ optic disc ဆိုတဲ့နေရာကြီးကလို့အကြီးဖြစ်သွားမယ်အဲ့တော့ optic disc ကြီးကြီးွားတာကို papillary မှာလို့ခေါ်တယ်နော် increase optic disc ကို papillary မှာလို့ခေါ်တယ်โอเคဒီဘက်မှာအဲ့တော့papillary မှာအဲ့ဆိုဒီအရှိကရေးထားတဲ့ဟာတွေလည်းအဆင်ပြေလိမ့်မယ်ဘာဖြစ်လို့လဲဆိုတော့ central retinal artery ဆိုတော့ retinal vein ပေါ့နော် central retinal vein or artery ကအဲ့နေရာမှာအကုန်ရှိနေတဲ့အတွက် central retinal vein ပိတ်သွားတယ် increase ICP ဖြစ်တယ်ခုနကပုံကြီးထဲမှာနော် central retinal vein ဒီယာကြီးပိတ်သွားတဲ့အတွက်ကြောင့်ဒီထဲမှာညားသွားတယ်နော်ဒီ optic disc ကြီး swelling ဖြစ်လာတယ်နေရာကြီးကြီးလာတယ်အဲ့လောက် papillary မှာလို့ခေါ်ပါတယ် it is an important clinical sign of increase ICPအဲ့တော့အဲ့ optic disc ကြီးကြီးတယ်မကြီးဘူးဘာနဲ့ကြည့်လို့ရလဲဆိုတော့အောက်ကတော့ဘာမှမဟုတ်ဘူးเนาะအဲ့ဒီအောက်ကတကယ်လို့ရ blood vessel တွေရတဲ့တွေးတွေထွက် infection တွေဖြစ်သွားရင်ဘာဖြစ်နိုင်လဲဆိုတော့ secondary hemorrhage တွေလည်းဖြစ်တာရှိပါတယ်ဆိုပြီးပြောထားတာเนาะ vascular damage အပြင်ဒီတွေး retina အပြင်တခြား other area တွေမှာ membrane တို့เนาะ endocrine တို့ပါလေ hemorrhage တွေ infarction တွေဖြစ်တတ်တယ်လို့ပြောထားတာအခု focus ကတော့ papillary မှာအဲ့တော့ papillary မှာကိုကြည့်ချင်ဆိုတော့ဒီဘက်မှာ fundoscope နဲ့ကြည့်လို့ရတယ် fundoscope ဆိုတာဒီပစ္စည်းလေးပါနော်အမဲရောင်ကြီးနဲ့ fundoscope ကြည့်တာတော့လည်းမကြည့်ဘူးတော့မသိဘူးမကြည့်ဘူးเนาะဘယ်သူမှတော့မတင်ပေးဘူးတော့မသိဘူးအဲ့တော့တရားတွေကြည့်လိုက်ရင်မြင်ရတယ်ပေါ့နော်အဲ့တော့ YouTube link ထည့်ပေးထားတယ်เนาะအချိန်တိတ်မရှိတော့လို့ဟို YouTube ကိုပြီးမှဖွင့်ကြည့်လိုက်တော့အဲ့ဒီမှာ fundoscope အကြောင်းတွေလည်းရှင်းထားတယ်ဘယ်လိုကြည့်မလဲဆိုတာလည်းအဲ့မှာပြောထားပါတယ်တော့ခုနကတော့ဒီလိုမျိုးကြည့်လိုက်ရင်နောက်တစ်ခါထပ်ရှင်းအောင်တော့ဒီမှာဒီလိုကြည့်နောက်ခါကြည့်လိုက်တယ်ပေါ့နော်ကြည့်လိုက်ရင် fan dash ကိုဒီနေရာကိုပဲကျွန်တော်မြင်ရမှာဒီတောက်လျှောက်ဒီနေရာကြီးကိုမြင်ရမှာအဲ့ဒါကို fan dash လို့ခေါ်တယ်နော် retina part of the retina FUNDUS fan dash အဲ့ဒါကိုကြည့်တဲ့အတွက်ကြောင့် fundoscopic examination အခုကတကယ်အာရုံပြမှာမဟုတ်နော် fan dash ကဘယ်လိုတွေးရမလဲဆိုတာကိုဟိုနည်းပြမှာအဲ့တော့အဲ့ရရဲ့ဟိုအလဲဆုံးမှာတဲ့ဘာရှိလဲဆိုတော့အဲ့ဒါကို macular area လို့ခေါ်တယ်ဒီအဝိုင်းကိုလောက်လာမှာအဲ့ဒါကို macular လို့ခေါ်တယ်macular ငယ်ငယ်တုန်းကဆိုအဲ့ဒီနေရာကိုတဲ့အလင်းတန်းတွေစုဆုံပြီးတော့လာမှပါဖြစ်လေအတီးတင်ဆုံးအပြတ်သားဆုံးပုံမြင်ပါအဲ့ macular ရဲ့ဟိုအလဲဘက်ဟိုမှာ fovea ဆိုတဲ့နေရာရှိတယ်နော်အဲ့ဒီနေရာကိုပို့ကြရင်ပို့ပြီးတော့ကြည့်တယ်တဲ့ဒီမှာ fovea fovea တော့သူ့ရဲ့ medial side နော် macular ရဲ့ medial side မှာခုနကပြောနေတဲ့ optic disc ကိုတွေ့ရပါဒီနေရာမှာ optic disc ခုနကပြောတဲ့ optic disc ဒီကောင်နော်ဒီကောင်ကြီး optic disc ကိုပြောင်းညာပေါင်းများစွာနဲ့ရှေ့ optic disc နော် optic disc မှာဘာတွေလဲလာလဲ artery တွေ vein တွေလဲအဲ့နေဟာနေပဲခွဲနေတဲ့အတွက်ကြောင့်တကယ်တော့ကြည့်ရင်ဒီမှာတဲ့ artery တွေ vein တွေကဒီကနေခွာထွက်နေပါလေ artery တွေ vein တွေအနေလေးနော်ဘုကမှာပြန်ကြည့်ရင်လည်းတူတူပဲ macular ရှိမယ် macular ရဲ့အလယ်မှာ fovea ရှိမယ် on the medial side မှာမရှိမလဲဆိုတော့ optic disc ရှိမယ်ဒီဝါရင်အဲ့ကနေဘာတွေထွက်နေလဲဆိုတော့ retinal artery တွေ vein တွေထွက်နေမယ်နောက် slide လေးပြောင်းတော့ဗောဒီနော်ဒါဆိုရင်ဒါဒီက normal fan dash တွေ့လားဒီဟာမှာ
ဒီပါနော်ဒါအလဲဘက်မှာဆိုမှတ်လိုက်တာဒီ macula ရှိတယ် macula ရဲ့အလဲဘက်ဟိုမှာ fovea ရှိတယ်ဟိုဘက်မှာ optic disc နော် optic disc နဲ့ဟိုဟာနဲ့ဘယ်လိုခွဲလဲဆိုရင် optic disc ကနေတွေ့တာဒီမှာ artery vein တွေအကုန်လုံးနော်ဒီမှာအနီရောင်တွေလေ artery vein တွေခွဲထွက်တယ်ဟိုဘက် macula မှာပါ artery vein တွေမှာအဲ့လိုမျိုးအလဲဘက်ဟိုကနေခွဲထွက်လာတာမရှိပြီးတော့နောက်တစ်ခုကလေ vein တွေကပို့ပြီးတော့နော်ဒီပုံမှာနော် artery လေးရာနည်းနည်းမရဲဘူးနော်ရောင်တောက်တယ်ပြောနော်တိတ်မတောက်ဘူးနော်အဲ့ဒါဒါကတော့ normal ဒီ area ကြီးကြီးသွားတယ်ဒီလိုမျိုးကြီးဖြစ်သွားတယ်နော်ဒါဆိုရင်ဘာဖြစ်သွားလဲဆိုရင် papillary မှာဖြစ်သွားနော်အဲ့လောက်ဘယ်လိုမြင်ပါလဲဆိုတော့ဒီပစ္စည်းနဲ့ကြည့်လိုက်ပါနော်အဲ့လောက် fundoscope လို့ခေါ်တယ် direct fundoscope ဆိုတော့ဒီမှာအဲ့လို direct fundoscope နော် NC လို့ရအောင် direct fundoscope eye surgeon တွေဝဲတဲ့ဟိုခေါင်းပေါ်မှာတက်ထားတဲ့ဟိုမျိုး robot လောက်မျိုးလဲကျတော့ indirect fundoscope ဆိုပြန်ခေါ်တယ်ဒီကတော့ကျွန်တော်လည်းဒီမသိဘူးညဒါလေးတည်သွားတယ်ဒါ papillary မှာဆိုတာလည်းတည်သွားမယ်အခုပြောနေရနော် papillary မှာအကုန်လုံးက secondary complication ဆိုတဲ့အောက်မှာကျွန်တော်ပြောနေတယ် papillary မှာဒါရီကတည်ပြီးတာ third nerve palsy sixth nerve palsy ipsilateral အထူးစမ်းဘူးဒါပေမဲ့ contralateral opposite side နော် tumor တွေ lesion မရှိတဲ့ opposite side ကဖြစ်နေ force localizing လို့ခေါ်မယ်အဲ့မှာပြောနော်ဒီအောက်မှာဆိုရင် sixth nerve ကများတော့အဖြစ် opposite lesion အဲ့ဒါကို force localizing လို့မခေါ်ရင် paradoxical ပေါ့နော် paradoxical ဆိုတော့ right ဖက်မနေဘူးပေါ့ဟို right ဘက်မှာရှိရင် right ပဲဖြစ်ရမယ်ဟာ right ကနေ left ဖြစ်နေတော့အဲ့ဒါ paradoxical or force localizing sign လို့ခေါ်မယ်အဲဆိုရင်အဲ့ဒါ secondary complication အနေနဲ့ herniation အနေနဲ့အဲ့မှာတုံးကကြတော့အဲ့အလိုရတွားပြီးတယ်ဘာလို့တွားပြီးလဲဆိုတော့ဒီမှာ aqueduct နော် cerebral aqueduct ကိုတွားပြီးတယ် which is CSF flow လုပ်နေတဲ့နေရာတွားပိတ်တော့ဘာဖြစ်လဲဒီမှာ ventricle ပူကြီးလာတယ် hydrocephalus ပြန်ဖြစ်မယ်အဲ့တော့အဲ့ဒါလည်း vicious cycle ပြန်လေတက်တယ်နော်ဒါလို့များအဲ့ tumor ရဲ့ location ပေါ်မူတည်ပြီးတော့ပေါ့နော်တွားများပိတ်နိုင်တဲ့နေရာမှာဆိုရင်ပိတ်မိသွားပြီးတော့အဲ့မှာ vicious cycle တည်နေလိမ့်မယ်နောက်တစ်ခုကတော့ကျွန်တော်အချိန်ကြာလာရင် bone erosion တွေဖြစ်တတ်တယ်နော် bone erosion တွေဖြစ်တတ်တယ်ဒါပဲအဲ့ဒါဆို clinical feature အကုန်ပြန်စုလိုက်ရင် British ICP ထဲမှာ number 1က headache worsen or lying and straining lying နော်မတက်တာနော် lying လောက်လိုက်ရင်ပို့ပြီးတော့ဆိုရင် lying and straining vomiting ဖြစ်မယ် ability မှာဖြစ်မယ်ခုနကပြောပြီးပါနော် diplopia ဆိုတာဘာဖြစ်လို့ဖြစ်လဲဆိုတော့ diplopia ကြတော့နှစ်ထပ်တွေမြင်နေတာပေါ့နော်အမြင်တွေက diplopia ဖြစ်နေမယ် cis cranial nerve palsy ကြောင့် bradycardia အဲ့ပြောပြီးပါနော် impaired consciousness ဆိုဒီတစ်ပေါက်လုံးဟာလေအကြောင်းအကုန်ကြည့်ပါနော် vomiting ကကြတော့ pressure များလာရင်ねသူက area protrema ဆိုတဲ့နေရာတစ်နေရာရှိရယ်နော် full ventricle နားမှာအဲ့ဒီနေရာကိုသွားပြီးတော့ stimulate ပို့လုပ်တယ်ပို့လုပ်တော့ vomiting ဖြစ်တယ်ပေါ်ကကြတော့ contralateral or bilateral unilateral or bilateral ဒီတော့ opposite side မှာရှိရယ် sixth nerve opposite side မှာရှိရယ် third nerve ပြန်လေ force localization sign နော် third nerve ကကြတော့တခြားဘာလုပ်သေးလဲဆိုတော့ तू က pupil constriction လုပ်သေးတယ်နော်ဒါကြောင့် तू က pupil dilate ဖြစ်လာလိမ့်မယ် third nerve ဆိုတာတွားပြီးတော့ဖြီးclinical feature အတိအကျဆို management ကိုတက်လန်းလို့ရပါပြီအဲ့တော့ဒီဟာလေးကဘာလဲဘာလို့ထည့်ထားလဲဆိုတော့ဟိုအဲ့ဒီ clinical feature တစ်ခုချင်းစီပါပေါ့နော်ဘလောက် percentage တွေကဟိုဖြစ်လဲပေါ့ for example အပေါ်ဆုံးတစ်ကြောင်းမှာဆိုရင်ခေါင်းကိုက်တိုင်း brain tumor မဟုတ်ဘူးပေါ့နော်အဲ့မှာပြောထား brain headache ခေါင်းကိုက်တဲ့လူနာတွေရဲ့ 1% လောက်ကပဲ brain tumor ရှိတယ်နော်1% လောက်ကပဲ brain tumor ရှိတယ်နော်1% လောက်ကပဲ brain tumor အဲ့တော့ increase ICP မှာကျတော့ဘယ်ဟာ presentation ကဘာနဲ့ပူလာတက်လဲဆိုတော့ papillary မှာပြောတာနော်25 to 23 to 50% လောက်ကိုလာတက်တယ်တဲ့နော်ခေါင်းကိုက်တာ35% တဲ့နော်နောက်အဲ့ရာလေ papillary မှာရှိနေ ICP တက်နေတယ်လို့တော့မှနော် 50% လောက်ဖြစ်နိုင်တယ်ဒါကြောင့်တခြား down slide မှာကျွန်တော်ဗာပြေးထားရဆိုတော့အပြင်မှာတွေ့ရပေါ့ဒါမှကိုယ်အိမ်ရပဲဖြစ်ဖြစ်နော်ယောက်က
ability မှာဆိုတော့နေတော့ fundoscope တော့လိုမှာပေါ့နော်အဲ့တော့ fundoscope နဲ့ကြည့်လိုက်လို့များခုနကလို optic disc ကြီးကြီးနေတယ်ဆိုရင် it is emergency နော်ချက်ချင်းတွဲပြီးတော့ emergency treatment ယူရမှာဖြစ်တယ်နော်ဒုတိယတစ်ခုကကြတော့ seizure တွေနော်အဲ့ tumor တွေပါဖြစ်ရင် seizure တွေနဲ့လည်း connected ဖြစ်တာများတယ်တခြားဟာတွေကတော့ဒီမှာ focal neurology တွေဆိုတာခုနကလိုမျိုး third nerve ထိတာတို့ sixth nerve ထိတာတို့ or အောက်ကိုတွားနေတဲ့ motor tract တွေနော် motor tract တွေထိသွားတယ်လေဖြတ်သွားတယ်အဲ့လိုမျိုးလေးဆိုရင်လည်း more than 50% have focal neurological at presentation အဲ့လိုမျိုးလာတတ်တယ်တဲ့နော်ကျန်တော့ percentage တွေမပါဘူးအတူတူပဲဟို clinical features တွေပဲပြန်ရေးပြီးသားဆိုတော့ not slide သွားလိုက်တော့နော်ဒါကြောင့်ခုဒါကတော့ဘယ်အချိန်မှာဘယ်လိုလွှဲမလဲပေါ့နော် papillary မှာရှိနေတယ်ဆိုရင်ချက်ချင်းပဲ emergency အားချမ်းကတော့ emergency လောက်တော့ချက်ချင်းမဟုတ်ဒါပေမဲ့သူကတော့ချက်ချင်းပဲ emergency လောက်ချက်ချင်းမဟုတ်တဲ့ချက်ချင်းပေါ့နော်အဲ့တော့အားချမ်းလွှဲတာ new onset seizure ဆို transient ခုနကပါတယ် loss of consciousness ဆိုအဲ့တော့ကျတော့ new onset မှာ headache အရင်ဆူရဲဆိုလို့နော်အဲ့မှာ with ဆိုပြီးအနောက်မှာပါခဲ့တဲ့ HIV immunosuppression တွေနော်အဲ့ဒါမျိုးဆိုရင်လည်းအားချမ်းလွှဲလို့နော်လိုပဲခေါင်းကိုက်တာက progressive headache ဖြစ်လာတယ် worsening over beach ဖြစ်လာတယ်အဲ့ဒါ vomiting တွေတင်ခုနဒါကြီးဆိုရင် increase ICP feature ရဲ့ pattern နဲ့တူနေတယ် urgent or soon ပေါ့နော်ဒီလိုဆွဲရမယ်ပေါ့ဒါကြီးကနောက်တစ်ခုဒါကလေဒါ brain tumor ကိုဘာဆက်လုပ်မလဲကြီးတာနော်ဒါကြော်လိုက်တော့အချင်းနဲ့မှတို့အဲ့တော့ဒါပဲကြံမယ်ဒါက treatment နော် treatment ကဒီ MFMR ပဲလေနော်ဟို YouTube မှာပြန်ရှာလို့ရမယ်ရှင်ねအရင်တစ်ခါက neurosurgeon ကော်ကြားတက်ဆရာ head injury ဆိုတဲ့ဟာနဲ့မှာ ICP အကြောင်းရဲ့ management နဲ့ပါတယ်နော်အဲ့ဒါကိုပြန်သွားပြီးတော့ကြည့်လိုက်မယ်ဆိုရင်ပြန်ပို့ပြီးတော့အဆင်ပြေလိမ့်မယ်နော်ကျွန်တော်ပြောတာဒါကြီးပဲပြောတာကြီးပဲဖြစ်နေလိမ့်မယ် theory ဆန်ဆန်ကြီးပဲကျွန်တော်ပြောတတ်တာနော်နံပါတ်1ကဘာလုပ်မှာလဲဆိုတော့ဒီကပြန်စလိုက်နော်ဒီအောက်က elevated head the elevated head of the head 30 to 40 degree position မှာအရင် elevate လုပ်ပေးလိုက်ရမယ်အဲ့ဒါကဘာဖြစ်လဲဆိုတော့အပေါ်တက်လာမဲ့တွေးတွေကိုလည်းနည်းစေတယ် on the other hand မှာနောက်တစ်ခုကဘာလုပ်ရလဲဆိုတော့ level မှာများပိတ်ထားတဲ့ဟာကြီးရှိနေအကုန်ပါတယ်နော်အဲ့တော့ဘာဖြစ်လဲဆိုတော့မဟုတ် level ကအစ်နေအပေါ်က vein ကလည်းမစင်းနိုင်ဘူးအောက်ကအပေါ်က vein ကမစင်းနိုင်ဆိုတော့အပေါ်မှာ increase ICP ကပူပြီးတော့ဆိုးလိမ့်မယ်ဒီကတော့ position head ကို30 to 40 degree နဲ့ hyperventilation ဘာလို့လဲဆိုရင်ဟိုအရှိအ pathology မှာတော့ပြောခဲ့နောက်ဆုံးအဆင့်မှာ PCO2 တွေများလာရင် hypoxia ဖြစ်ပြီးတော့ PCO2 တွေများလာရင် vicious cycle လဲမယ်เนาะ vasodilation ဖြစ်မယ် increase ICP အမှာပိုဆိုရင် vicious cycle လဲမယ်အဲ့တော့အဲ့ vicious cycle ကိုဖြတ်ပြဖို့အတွက် oxygen အများကြီးเนาะ hyperventilate လုပ်ရမယ် hyperventilate to decrease the PCO2 เนาะ carbon dioxide ပမာဏကို short ချဖို့အတွက်အဲ့ဒါဆိုရင်ဘာဖြစ်စေလဲဆိုတော့ carbon dioxide များရင် vasodilation ဖြစ်တော့ carbon dioxide နည်းသွားရင် it also promote cerebral vasoconstriction နော် vasoconstriction ကိုလည်းလုပ်ပြီးသားဖြစ်တယ်နော်တော့ ICP ကိုလည်းချက်ချင်းချပေးနိုင်တယ်ဒါပေမဲ့အဲ့ဒါရဲ့မကောင်းတဲ့တစ်ဖက်က disadvantage risk ကပေါ့နော် risk ကကျတော့ vasoconstriction အရင်ဆိုးသွားတတ်တယ် severe vasoconstriction ဖြစ်သွားတတ်တယ်နော်ဒါဆိုရင်ဘာဖြစ်လဲဆိုတော့ blood pressure မှာ compromise severe compromise ဖြစ်သွားတတ်တယ်ပေါ့နော် vasoconstriction အရင်ဆိုးသွားတယ်ဆိုတော့ဒါတက်ဆိုရင်တော့နှစ်ပေါ့နော်ဒါနှစ်ဖြစ်မယ်နောက်တစ်ခုကတော့ဒါ mannitol တုံးတာ mannitol ဒီ osmotic agent သူကကြတော့ခုများနေတဲ့နေရာ mannitol ပေးလိုက်အခု brain ထဲမှာရေတွေများနေတာမှတ်လားရေတွေများနေသူကအကုန်ဆွဲသွားပြီးပဲဆွဲသွားပြီးတော့အောက်အထိကိုသူကယူသွားပြီးမှာပေါ့နော်ရှူရှူလေးကနေပြီးတော့ပြန်ပြီးတော့ထွက်သွားအောင်လုပ်ပြီးမှာ osmotic agent mannitol ဒါပေမဲ့သူကကြတော့သူ့ကိုလုပ်မယ်ဆိုရင်နံပါတ်1ကrenal function ကောင်းရမယ်ပေါ့နော် renal function မကောင်းနေရှူမပေါက်နိုင်ဘာလို့ဖြစ်လဲဒီ mannitol ရဲ့ side effect တွေပဲပို့ပြီးတော့များလာမယ်နော်ခန္ဓာကိုယ်ထဲမှာ IVF ထဲမှာရေတွေပို့ပြီးများလာတာပဲဖြစ်မယ်နောက်တစ်ခုက catheterize လုပ်ရမယ်တဲ့အဲ့တော့နော် catheterize လုပ်ပြီးတော့ monitor လုပ်ရမယ်ပြီးတော့ serum sodium နဲ့ serum osmolality နော်အဲ့ဒါကိုအမြဲတမ်းလိုက်ပြီးတော့ကြည့်နေရမယ်ခုဒီမှာလည်းပြောထားတယ်နော် follow serum osmolality ကို300လောက်ပဲနော်အဲ့အ300လောက်ပဲရှိနေစေချင်တယ်310မကျော်အောင်ပေါ့နော်310 20ဖြစ်လာပြီဆိုရင်stop လုပ်ရအောင်မယ်ပေါ့နော်
ပြီးတော့နောက်တစ်ခါဆိုတော့သူ့ရဲ့ CVS status မှာလည်းပို့ပြီးတော့ depend ဖြစ်မှာပေါ့ဘာဖြစ်လို့ဆိုတော့ monitor ကိုတကယ်လို့များမထုတ်နိုင်အောင်ဆိုရင် CVS မှာ cardiac heart မှာ workload ကိုများလာနိုင်မယ်နော် monitor ဆိုရင်သူက renal function ကောင်းနေတယ်ပေါ့နော် is limited by renal function ကောင်းဆိုရင် limit ရှိတယ် steroid ကတော့ခုနအဒီမားတွေကလွင်သူကတော့ not effective လို့ပြောထားတယ်ပေါ့နော် reserve for အဒီမားတွေကြောင့်ဟုတ်ရင်အဲ့တော့ဒီအထိပြန်ပြောရင် steroid ကအဒီမားဆိုတော့သူ့ကိုခဏဖယ်လိုက်ရင် နံပါတ်1က position elevation of the head နံပါတ်2ကကျတော့ hyperventilation ဘာဖြစ်လို့လုပ်လဲဆိုတော့ခုန vicious cycle လင်းနေတဲ့ဟာကိုဖြုတ်ချင်လို့3က monitor နော်ပြီးတော့အဲ့ဒီမှာ sedation နော် sedation ကလည်းလုပ်တယ်လို့ပြောတယ်နော် stage 1အဲ့မှာဆရာပြောသွားတော့ဆို stage 1 to 5ဆိုပြီးပြောတယ် stage 1မှာဆိုတာ sedation ကိုလုံးဝလုပ်ပြလိုက်တာ sedation လုပ်လိုက်ခြင်းအပြင်အဲ့ flow metabolism mechanism ဆိုတာရှိရပေါ့နော် sedation လုပ်လိုက်တော့ brain အနေနဲ့ metabolism လုပ်နေရတဲ့ဟာကနည်းသွားတဲ့အတွက်ကြောင့်အုံနောက်ကိုလာတဲ့ flow ကလည်းနည်းသွားတယ်ပေါ့နော်အဲ့ဒါဆိုရင်အဒီမားကိုဘာဖြစ်လဲ ICP ကိုအနည်းဆုံးတော့နည်းနည်းတက်တာစီနိုင်တယ်ပေါ့နော် sedation လုပ်တယ်ဒါတော့ခုန seizure တွေရတာဆိုရင်လုပ်ကြည့်ပေါ့နော်ဟောဒါလည်းပါတယ်နော် therapeutic hypothermia ကြတော့စက်ပစ္စည်းတွေလိုတယ်နော်အဲ့တော့ညာတော့အဖြစ်အဲ့လိုမျိုး very advanced ဖြစ်တဲ့ hospital တွေမှာပဲပို့ပြီးတော့လုပ်နိုင်တယ်ပေါ့နော် therapeutic hypothermia နောက်ပိုင်းကျရင်ဒီအောင် monitor ဆက်လုပ်နောက်ဆုံးမှာဘာ cause လဲ causes တွေအများကြီးပဲရှိတယ် EDH SDA ဆိုရင်လည်းအောက်ထုတ်ပေါ့ hydrocephalus ဆိုရင်ရှန့်နေပါလိမ့်တယ်ပေါ့နော်အဲ့ဒါပြန်ပြောမယ်ဆိုရင် ICP ရဲ့အဓိက management က နံပါတ်1က position elevate the head လုပ်မယ်30 to 40 degree လောက်လုပ်မယ်ဒီလိုများ level မှာထောက်နေတာရှိရင်အကုန်ဖယ်မယ်ဒါတက်ပေါ်မှာတော့ ABC တွေရှိမယ်နော် airway breathing circulation အရင်ဆက်ပြီးတော့မှာနော်နံပါတ်2ကကျတော့ဘာလုပ်လဲဆိုရင် hyperventilate လုပ်တယ် hyperventilate hypoxia နဲ့ PaCO2 များနေတာကိုချချင်လို့နံပါတ်3က osmotic agent monitor ပေးကြည့်တယ်နော် steroid ကအဒီမားဆိုရင်ပေးဆိုတော့ 4 အနေနဲ့မထည့်တော့နော်4အနေနဲ့ဆိုရင် sedation တို့ hypothermia တို့ထပ်ပြီးတော့ထည့် consider လုပ်လို့ရပါနော်နောက်ဆုံးတော့ definitive treatment အဲ့လိုတွေကုနေရခြင်းကအဓိက ICP ကိုကြာသွားစေခြင်းနဲ့သူ့ရဲ့ threshold က20လို့ပြောနော်20လောက်ထိကိုချခြင်းနဲ့ secondary injury တွေဖြစ်တဲ့ခုနကပြောတဲ့ focal neurological deficit တွေဖြစ်သွားမှာကိုရှောင်လွဲခြင်းတယ်နော် definitive treatment အနေနဲ့ urgent neurosurgery is required ပေါ့ဒါဆိုတော့တကယ်ဖြစ်နေတဲ့ cause ကိုလားအဲ့တိုင်းမှာ curative ဖြစ်မှာဟုတ်နော်အဲဒါကြောင့် urgent neurosurgery is required ပြေးခဲရဆိုရင် craniotomy တို့ဘာဖို့တို့ ਨੇ ဖောက်ပြီးတော့ပြန်ပြီးထုတ်လိုက်မယ်ပေါ့ ICP တန်နေတဲ့ cause တွေအဲဒါခုနကတော့ figure 19.22 ဆိုတာဒီပုံမယ်နော် coding measures ဒါကအဲ့ဆိုရင်ပြီးပါပြီညာကျွန်တော်တို့ take home message ကတော့ clinical features of increased ICP တစ်ချက်ပြန်ပြောရင် headache wasn't or lying and coughing straining vomiting and then papilledema နော် papilledema အရေးကြီးရယ် also it is secondary cause ထဲမှာလည်းပါတယ်တော့ papilledema ဖြစ်နေအားချက်မဟုတ်နော် emergency referral လုပ်ရမယ်ပြီးသွားရင်Cushing reflex နော် bradycardia နဲ့ hypertension နဲ့တစ်ဖက်မှာကျတော့ဘာတွေရှိသေးလဲဆိုတော့herniation ကြောင့်ဖြစ်မှာ transtentorial herniation နဲ့ ipsilateral third nerve palsy ipsilateral sixth nerve palsy contralateral ဖြစ်လာရင်တော့ fault localizing sign တွေဆိုပြီးတော့ခေါ်လိုက်clinical feature ပေါ့နော်အဲ့ဒါတွေရှိနေပြီဆိုရင် refer လုပ်ပေးရမယ်ပြီးတော့ treatment အနေနဲ့ကကျတော့ hospital setting မှာဆိုရင်တော့သူက position ပေါ့နော် position အရေးကြီးတယ်ပြီးတော့ hyperventilate လုပ်ပေးရမှာရယ် hyperosmolar agent monitor ပေးတာရယ်